ရေကန်တင့်ကြတဲ့ဖီလမ်းမဘောက10မိုင်လမ်းစုံမှာရှိရဲ့ဒါ10မိုင်ဆိုဟိုဒါအယောင်ဖွဲ့ပွဲကြီးကနေအားလုံးကိုကျေးဇူးလိုက်ပါတယ်။ ဒီနေ့မိတ်ဆက်ပေးသွားမယ့် project လေးတွေကတော့ modern paris new york နဲ့ milan တို့ပဲဖြစ်ပါတယ်။ ဒီနေ့မှာတော့ 21 လူငယ်တွေရန်အနာပညာတွေရဲ့စီးပွားရေးလုပ်ငန်းများကိုစတင်နေတဲ့နေရာကောင်းလေးတစ်ခုကိုခေါ်သွားပေးမှာဖြစ်ပါတယ်။ဒီလမ်းမပေါ်မှာနေအိမ်၊ရုံးခန်း၊ကျောင်း IT, jewelry, fashion, beauty, boutique shop နဲ့ high-end restaurant နုပညာပြခန်းတို့ကိုတနေရာထဲမှာအချက်အချာကြကြရင်းနှီးမြှုပ်နှံခြင်းနဲ့လူငယ်တွေနဲ့လုပ်ငန်းရှင်တွေအတွက်ဆိုရင်ဒီနေရာလေးကတကယ်ကိုဒါရေကန်အသင့်ကြအသင့်ဖြစ်စေမဲ့နေရာလေးတစ်ခုပါပဲရှင်။ ဒီနေ့မှာတော့အားလုံးယဉ်ကျေးတာဖြစ်တဲ့ကဘာကြီးဖျားလမ်းဘော်ကအကောင်းဆုံးမြဆုဝေးရာကဘာကြီး exact day residence ကိရီယာမှာထပ်မံတည်ဆောက်လိုက်တဲ့ဘီလမ်းဘော်ကရှစ်မိုင်လမ်းတော့မှာရှိရဲ့8မိုင်ဆို project ကို HK property မှာ October 13-15 မှာရောင်းဖွင့်ပွဲကျင်းပပေးသွားမှာဖြစ်ပါတယ်။ ပြပွဲမှာရောင်းချပေးသွားမယ် New York နဲ့ Milan တို့ project များဟာဆိုလို့ရှိရင်ဝယ်ယူသူအမီပဂရမ်မြေပိုင်ဆိုင်မှုရရှိမှာဖြစ်ပြီးတော့ square feet အနေနဲ့ဆိုရင် 1200 ကျော်မှ 1600 အကျဲခုနှစ်ထပ်မြင့် shop house ပြားလည်းပါဝင်သွားမှာပဲဖြစ်ပါရဲ့ရှင်။ အစစ်မြစ် residence style ခန်းသားရဲ့ lobby area နဲ့ chamber ဝယ်မှ ဖြစ်ပြီးတော့ 3000 ကျော် နဲ့ အခန်းတစ်ခန်း ပိုင်ဆိုင်နိုင်မယ် Paris project နောက်ပြီးတော့ကားပါကင်အတွက်ဒါ12ထပ်မြင့်တဲ့အဆောက်အဦးဒါအပြင်မက်ဂနီကပ်ကားပါကင်များထားရှိရတဲ့အတွက်ကြောင့်မို့လို့လူချင်းမင်းတို့ရဲ့ကားတွေကိုစိတ်ချလုံခြုံစွာထားရှိနိုင်မှာပဲဖြစ်ပါရဲ့ရှင်။ရှစ်မိုင်ဆိုဟိုဟာဆိုလို့ရှိရင်ပြည်လမ်းမပေါ်ရှစ်မိုင်လမ်းစုံမှာတည်ရှိနေတဲ့အတွက်ကြောင့်မို့လို့ရန်ကုန် International Airport, Junction 8, Golf Club, ကျောင်းနဲ့စီယုံတို့ကိုအလဲတကူတောင်းရောက်နိုင်မှာပဲဖြစ်ပါရဲ့ရှင်။ ပြပွဲအတွင်းမှာလာရောက်ဝယ်ယူမိသူများအတွက်ကတော့2%ရရှိနေရှိပါတယ်။အဲ့ဒါတွေကတော့မင်းတင်းနဲ့ဖရီးတင်းစစာအားမရရှိမဲ့အစီအစဉ်၊ကလုံးချင်းသာရောက်ချသွားမယ်၊ခွဲထပ်မြင့်ရှိရဲ့ရှော့ဟောက်စ်များအတွက်ကကြတော့ပွဲကာလအတွင်းမှာ20%ခန့်ဒစကောင့်အစီအစဉ်။ဒေါင်းပေးမယ့်20%ခန့်ပေးသွင်းရုံနဲ့ကန်ဆယ်လာလို့တော့ဒိုးမဲ့အရေးကြရရှိမဲ့အစီအစဉ်လုပ်ပဲဖြစ်ပါတယ်။ ခန်းရည်အတွက်နိုင်ငံသားကြက်ရှိတော့ကြောင်းနာကတ်မှာခိုင်မာသောယူနီယူရဲ့ရုပ်အခုအနေနဲ့လက်ဝှေ့ရောက်နေတဲ့ဆိုရင်တော့မြန်သောမှာလာဝယ်ယူဖို့ဖိတ်ခေါ်လိုက်ရပါတယ်ခင်ဗျ။အယောင်ပြဝယ်ကြီး ကိုအောက်တိုဘာလ13-14-15ရက်တိုင်ကျင်းပသွားမှာဖြစ်ပြီးတော့အချိန်ကတော့မနက်6:00ရနေပြီးတော့ညနေ9:00အထိကျင်းပရောင်းချပေးသွားမှာပဲဖြစ်ပါတယ်။ဒီအယောင်ပြဝယ်ကြီးကိုကဘာအေ Executive Resident KEA ကွန်ဒိုမီနီတက်မှာရောင်းချပြုလုပ်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ ရှမိုင်ဆိုဟိုရဲ့ project အကြောင်းနဲ့အယောင်ဖွင့်ဝင်အကြောင်းကိုအသေးစိတ်စုံစမ်းမေးမြန်းချင်နေဆိုရင်တော့ HK Property ရဲ့ hotline number ဖြစ်တဲ့ 39968050050050 အစရှိတဲ့နံပါတ်များကိုဆက်သွယ်စုံစမ်းမေးမြန်းနိုင်လို့ HK မြန်မာ .com website မှာလည်းစာရင်းပေးသိနိုင်ပါတယ်ဗျ။ပြီးတော့ HK Property ရဲ့ Facebook page နဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးဖို့မမေ့ပါနဲ့နော်။